အားလုံးပဲမင်္ဂလာတော်ညနေခင်းလေးပါလို့ဖမအောင်တော့နှုတ်ကုံးဆက်တော့ပါတယ်အဲကျွန်တော်ကတော့ဆရာဇော်ရဲတော်ဖြစ်ပါတယ်ကျွန်တော်ရဲ့မိတ်ဆွေတွေကတော့ကျွန်တော်သိပါပါဒီနေ့လေးကင်းမှာကျွန်တော်လည်းနည်းနည်းအားနေတယ်အားနေတော့မိတ်ဆွေတို့အထူးရှိစေဖို့အတွက်အဲကျွန်တော်ရဲ့အဖမင်းတင်ကရတရားလေးကနေဆိုရင်ကျွန်တော်ပူကားပြီးတော့ဈေးရောက်ကောင်းစေဖို့အတွက်ရတရားလေးတစ်ခုကျွန်တော်ပြောပြချင်ပါတယ်ဒီရတရားကိုပြောပြခင်မှာလောကကြီးမှာမရှိတော့တဲ့ကျွန်တော်ရဲ့ဆရာတခင်အဖမင်းနေခေါ်ဒီကနေ့အဆင့်ကတော့ပါတယ်အခုခေါင်းရဲ့သားသမီးတွေအဆင်ပြေဖို့အတွက်အဖမင်းတိန်ခါရဲ့ဘောတသက်စာဟောစနာများနှင့်ရတရားများစာအုပ်စာမျက်နှာ184မှာရှိတဲ့ဈေးခေါ်ကောင်း၍ရောင်းပန်းလှစေသောနည်းကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်ကျွန်တော်လူတွေဟာနေ့စဉ်နေ့တိုင်းအယောင်ွယ်ပြုလုပ်နေကြပါတယ်အယောင်ွယ်မပြုတ်လို့တဲ့လူတွေတော်တော်ရှားပါတယ်။တဘာမှာလူသားတိုင်းလူသားတိုင်းဟာအယောင်ွယ်နဲ့မလွတ်ကင်းတဲ့လူမျိုးရှိပါဘူး။ဘာလဲဆိုတော့ဘဝယက်တီရေးအတွက်ဘဝတိုးတက်ဖို့အတွက်ဘဝအခြေခံဖို့အတွက်ကျွန်တော်တို့အလုပ်လုပ်ရတယ်။အလုပ်လုပ်ရတဲ့ခါကျရင်ကျွန်တော်ရောင်းရတယ်။ရောင်းတယ်ဆိုတော့အများကြီးရှိတယ်ပေါ့နော်။ဟိုကွန်မစ်စီနဲ့ပတ်သက်ပြီးရောင်းတဲ့လူရှိတယ်။ service နဲ့ပတ်သက်ပြီးရောင်းတဲ့လူရှိတယ်။ဘလို့ပဲဖြစ်ကျွန်တော်ရောင်းနေကြတာပါပဲ။အဲ့လိုရောင်းတဲ့အခါမှာသူများထက်ပုံမှုပြီးတော့ရောင်းအားကောင်းစေဖို့အတွက်သူများထက်ပုံမှုပြီးတော့အခွင့်အရေးကောင်းနေရရှိဖို့အတွက်ပေါ့ပြုတ်လို့မယ်ဆိုလို့လေပြုတ်လို့ရပါတယ်အဘမင်းသိငါကဒီရတရားကိုကျွန်တော်တို့အိမ်မှာဈေးရောင်းအိမ်မှာဟိုဘယ်လိုခေါ့မလဲကွန်မစီရောင်းဖို့အတွက်ပြုတ်လို့တဲ့လူတွေကိုကိုစားပြုတ်ပြီးတော့ပြောထားတာတော့မဟုတ်ပါဘူးဒါပေမဲ့အောက်ဆုံးမှာအဘဘာရေးသွားလဲဆိုတော့ညံရှိတယ်လို့အသုံးပြုတ်လို့ရတယ်ဆိုတော့အဲ့တော့အိမ်မှာကိုယ့်ကိုဈေးရောင်းနေတဲ့လူတွေပြုတ်လို့မယ်ဆိုရင်ပြုတ်လို့ရပါတယ်အပြင်မှာကျွန်တော်တို့ဈေးရောင်းဈေးဝယ်ပြုလုပ်နေတဲ့လူတွေပြုလုပ်လို့ရပါတယ်။အဓိကဈေးရောင်းကောင်းရင်ငွေကြေးပါအားကောင်းလာပါလိမ့်မယ်။အယောင်းဝယ်တွေအားကောင်းလာလို့ရှိရင်အမျက်ဆုံးတွေရလာမယ်။ဒီကနေ့စငွေကြေးကိစ္စရည်နဲ့ပတ်သက်ပြီးတော့လည်းအားကောင်းလာနိုင်ပါလေ။ဒီရတရားဟာဈေးရောင်းကောင်းတဲ့ရတရားလည်းဖြစ်တယ်လို့ငွေကြေးကိစ္စရည်နဲ့ပတ်သက်ပြီးကံကောင်းစေတဲ့ရတရားလည်းဖြစ်ပါတယ်။ဘာလဲဆိုတော့ရောင်းမဝယ်ပန်းအားကောင်းလာရင်တော့ငွေကြေးကသူ့အတူအားကောင်းလာမှာပဲ။တွယ်ဝိုက်တဲ့နည်းနဲ့ငွေကြေးကိစ္စတွေပါအဆင်ပြေဖို့အတွက်ပြုလုပ်မယ်ဆိုလဲပြုလုပ်လို့ရပါတယ်။အဲ့တော့အဘဟာခေါင်းရဲ့သားသမီးတွေပြုလုပ်ဖို့တဲ့သူ့ရဲ့နဲ့သူ့ရဲ့နဲ့သူ့ရဲ့နဲ့ပေါ်ပြပေးသွားတယ်ပေါ့နော်။အဲ့ဒီကနေဆိုရင်ကျွန်တော်မိတ်ဆွေတို့ကံကောင်းစေဖို့တမိတ်ဆွေတို့ဈေးရောင်းဈေးဝယ်မှာအားကောင်းစေဖို့အတွက်ကျွန်တော်ပြောပြပေးချင်ပါတယ်။အဲ့တော့ဒီရတရားနဲ့ပတ်သက်ပြီးအောင်မြင်မှုရှိတယ်ဒီရတရားနဲ့အဆင်ပြေမှုရှိတယ်ဆိုရင်လောကကြီးမှာမရှိတော့တဲ့ကျွန်တော်ရဲ့အဘမင်းတင်ကောင်းဖမ်းမအောင်ဆုံးကျေးဇူးတင်မိပါပါဒါအဘကျေးဇူးကြောင့်ဖြစ်ပေါ်လာတဲ့ယတရားတွေဒါအဘပညာနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောကြပေးတယ်ကျွန်တော်ကပြောကြသူဒီယတရားကိုတီထွင်ခဲ့သူဒီယတရားကိုစဉ်းစားခဲ့သူဒီယတရားကိုပေးခဲ့သူအဘမင်းနေကပဲဖြစ်ပါတယ်အဘရဲ့ယတရားတွေကိုကျွန်တော်ကပြောပြပေးရင်တသက်ပြောပြပေးခြင်းဖြစ်ပါတယ်ကဲအားလုံးပဲကျွန်တော်တို့ဆက်လိုက်ရအောင်တရင်ကလေးသားသမီးတွေကုံရောင်းကောင်းစီဖို့အတွက်ဈေးရောင်းကောင်းစီဖို့အတွက်ရောင်းမန်းနေအားကောင်းစေဖို့အတွက်ဆိုလို့ရှိရင်ကို့နေအိမ်ကမထွက်မိမှာတဲ့ငပိကိုဖောက်ပြီးတော့ဓမင်းနဲ့အငင်းငယ်စားတော့ပါတဲ့တခြားဟင်းနေနဲ့ထည့်စားလို့မရပါဘူးအဘဆိုလို့ရှင်တဲ့အသေးပေကငပိပုတ်နဲ့ဓမင်းနဲ့စားရမှာဖြစ်ပါတယ်တနင်္ဂနွေသားသမီးတွေကဈေးဆိုင်ရောင်းကောင်းမှုအတွက်ဆိုလို့ရှိရင်ငပိပုတ်နဲ့ဓမင်းနဲ့စားရမှာဖြစ်ပါတယ်ဒီရတရားကကျွန်တော်တို့လူမျိုးအတွက်ဆိုရင်တော့တိတ်အဆင်မပြေဘူးဘာလဲဆိုတော့ကျွန်တော်ငငယ်လေးတွေကငပိမစားဟုတ်ဆိုတော့ဒါပေမဲ့စတိစားမယ်ဆိုရင်တော့စားလို့ရပါလေ။ဟိုဟဲဟဲပက်ပက်စားစရာမလိုပါဘူး။အဲ့တော့ငပိဖုတ်ဆိုရင်တော့မြင်ငပိပဲရပါပဲလေ။နော်ကျွန်တော်ရေချုံငပိတို့ဟိုငပိဆိုရင်တော့ဖုတ်လို့မရဘူးပေါ့နော်။အဲ့တော့မြင်ငပိလေးကိုနည်းနည်းလေးမီလီနဲ့ဖုတ်လိုက်။ကိုကိုတိုင်ဖုတ်ရမှာအိမ်မှာရှိနေတဲ့မိမဖုတ်ခိုင်းလို့ပြောအိမ်မှာရှိနေတဲ့အမိဖုတ်လို့မရဘူးကိုကိုတိုင်ဖုတ်ရမယ်။ပြီးငပိနဲ့ဓမီနဲ့ကိုအသားလေးနေလိုက်ပေါ့။စတိပေါ့ဗျာတလုံးစားပေါ့။နော်အဲ့ဒါလေးကိုစားပြီးတော့မှဈေးရောက်မယ်ဆိုလို့ရှိရင်ကို့အတွက်ဈေးရောင်းတဲ့ကံဒီတို့တဲ့ဈေးရောင်းစေဖို့အတွက်အားကောင်းစေတယ်လို့အဘကပေါ်ပြပေးထားခြင်းဖြစ်ပါတယ်အဲ့တော့အဘအိမ်ကမထွက်မီလို့ပြောထားတယ်ဟုတ်ပြီဒါမဲ့ကိုကအိမ်မှာပဲဈေးရောင်းနေတယ်အိမ်မှာပဲကျွန်တော်တို့ကုန်ပစ္စည်းတွေရောင်းနေတယ်ဆိုရင်ကိုကောင်တာမထိုင်ခင်ပြုတ်လုံမယ်ဆိုပြုတ်လို့ရတာပေါ့ဥပမာကားပွဲစားတွေကားထွက်ရောင်းမယ်ဆိုလို့ရှိရင်ဒီနေ့ဈေးစကားပြောရအောင်မယ်အယောင်းဝယ်နဲ့ပတ်သက်ပြီးပြောဆိုရအောင်မယ်ဆိုရင်ဒီလိုလေးလုပ်သွားမယ်ဆိုလုပ်သွားလို့ရပါကားပွဲစားမှမဟုတ်ပါဘူးเนาะတခြားတော့အယောင်းဝယ်နဲ့ပတ်သက်တဲ့လူတွေပြုလုပ်မယ်ဆိုရင်လည်းပြုလုပ်လို့ရပါတယ်။ဟုတ်ပြီနော်။အဲ့ဆိုတနင်္ဂနွေသားသမီးတွေရှင်းမယ်လို့ထင်ပါတယ်။အဲ့တနင်္လာသားသမီးတွေကြတော့ကျွန်တော်တို့ရေချိုးရမယ်တဲ့အဖ။အိမ်ကမထွက်မိပါရေချိုးရမယ်။ရေချိုးတဲ့အခါမှာစားအနေငယ်ထည့်ပြီးချိုးရမှာဖြစ်တယ်။ဒါကအဘပေးခဲ့တဲ့ရတရား။အဘဆိုတာအဘမင်းတင်ကပေးခဲ့တဲ့ရတရားပါ။အ
အဲ့တော့တနင်္လာနေ့မှာဈေးရောက်ကောင်းစီဖို့အတွက်ပေါ့နော်အဲ့တနင်္လာသာသမီးပဲဖြစ်တနင်္လာနေ့မှာပဲဖြစ်ဖြစ်နော်ပြုလုပ်မယ်ဆိုရင်ပြုလုပ်လို့ရပါတယ်အဲ့ကျွန်တော်ရေချိုးခံနေ့မှာစားလေးနည်းနည်းထည့်ပြီးတော့ချိုးပါပြီးတော့မှအိမ်ရထွက်ပါဆိုတော့ဒါအဖပေးခဲ့တာပေါ့နော်အဲ့တော့ကိုကအိမ်ပြင်ထွက်ပြီးတော့လှုပ်လှုပ်တဲ့လူမဟုတ်အိမ်မှာပဲလှုပ်လှုပ်တဲ့လူဆိုရင်တော့ကိုစိုင်ကောင်းတာမထိုင်ခင်ကိုစိုင်မထိုင်ခင်မှာရေချိုးတဲ့ခါကျရင်စားလေးနည်းနည်းစတိထည့်ပြီးချိုးလိုက်ပေါ့ဒါဟာတနင်္ဂနွေသားသမီးတွေပြုလုပ်မယ်ဆိုလေအော် sorry တနင်္လာသားသမီးတွေပြုလုပ်မယ်ဆိုရင်လည်းပြုလုပ်ရတယ်တနင်္လာနေ့မှာတခုခုသွားချင်တယ်တနင်္လာနေ့မှာဈေးရောက်ကောင်းအောင်ပြုလုပ်မယ်ဆိုရင်လည်းပြုလုပ်လို့ရတယ်ပေါ့နော်ခဏတနင်္ဂနွေနေ့မှာပြုလုပ်မယ်ဆိုလို့ရှိရင်အပေါ်မှာကျွန်တော်တို့ငပိကိုမီးဖုတ်ပြီးတော့ထမင်းနဲ့စားပါဒါတနင်္ဂနွေနေ့ဆိုတော့တနင်္ဂနွေသားတွေပြုလုပ်မယ်ဆိုရင်လည်းပြုလုပ်လို့ရပါတယ်အဘကတော့ဖော်ပြထားတာတနင်္ဂနွေနေ့မှာဈေးရောက်ကောင်းချင်ရင်တော့ငပိကိုမီးဖုတ်ပြီးတော့ထမင်းနဲ့စားရမယ်တဲ့တခြားရင်းနဲ့ထည့်စရာမလိုဘူးတနင်္လာနေ့မှာဈေးရောက်ကောင်းချင်တယ်ဆိုလို့ရှိရင်ရေချိုးရမယ်ရေချိုးတဲ့ခါကျရင်စားလေးနည်းနည်းထည့်ပြီးတော့ချိုးပါတယ်အဘပြောထားတယ်နော်အဲ့တော့အိမ်ကမထွက်မီတော့ဘာပြောထားတယ်နော်အဲ့တော့အိမ်ကမထွက်မီချိုးရမှာဆိုတော့အဲကိုမနဲ့စောစီစီဟိုဈေးတော်မရောက်ခင်မှာရေချိုးတော့လို့ရတယ်ပေါ့နော်ဒါမှမဟုတ်ကိုကအပြစ်ထွက်ပြီးဈေးရောက်တာမဟုတ်အိမ်မှာပဲဈေးရောက်နေဆိုရင်လည်းကိုဈေးဆိုင်မထိုင်ဘူးမှာရေချိုးတဲ့ဇလားတွေကိုပဲရေချိုးတဲ့ရေတွေကိုပဲအိမ်မှာရှိတဲ့စားတစုံလောက်ပဲဖြစ်ဖြစ်ထည့်လိုက်မယ်ဆိုထည့်လို့ရပါတယ်ပေါ့နော်အဲ့ပြီးတော့အင်္ဂါနေ့မှာတဲ့ကျွန်တော်တို့ဈေးရောက်ကောင်းခြင်းနဲ့ဆိုလို့ရှိလို့ရှိရင်တဲ့နွားလို့တောက်ပြီးတော့မှအင်္ဂါထွက်ပါတဲ့အဲ့တော့နွားလို့တောက်ပြီးမှအင်္ဂါထွက်တယ်ဆိုတော့နွားလို့ကတော့အဲကျွန်တော်တို့ကြိုချက်ထားပြီးလားနွားလို့လည်းရပါတယ်ဟို City Mart တို့ ABC တို့အာထိုင်းမှာဆို 7-Eleven တို့မှာလည်းနွားလို့လွယ်လင်းတကူရတာရှိပါတယ်ပေါ့နော်အဲ့တော့နွားလို့မကြိုက်ဘူးဆိုလို့ရှိရင်လည်းဇတိတောက်သွားပေါ့တငုံလောက်တောက်မယ်ဆိုရင်တောက်သွားပေါ့အဲ့တော့အဘအင်္ဂါမထွက်မီလို့ပြောထားတယ်ဆိုတော့အဲကိုဥမာဈေးသွားရောက်တော့မယ်ဈေးစကားပြောတော့မယ်ဈေးဆိုင်တော့မယ်ဆိုရင်အိမ်ကနေစင်အိမ်ကနေဆိုရင်မထွက်ခင်ပါနွားလို့လေးတောက်ပြီးသွားပေါ့တကယ်လို့ကိုကအိမ်အပြင်မထွက်အောင်အိမ်ထဲမှာပဲလှုပ်လှုပ်တယ်အိမ်ထဲမှာပဲဈေးရောက်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့အဲဈေးမရောက်ခင်မှာနွားလို့လေးတောက်ပြီးရောက်ပေါ့အော် online shopping နဲ့ပတ်သက်ပြီးလုပ်တဲ့လူတွေရှိတယ်ခဏခဏမေးတယ်အဲ့တော့ online shopping တွေက online မှာ live မလွှင့်ခင်မှာဒါတွေပြုလုပ်မယ်ဆိုပြုလုပ်လို့ရတာပေါ့နော်အဲ့တော့တနင်္ဂနွေနေ့မှာ online live လုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ live လွှင့်ခဲ့ပါငပိဖုန်နဲ့ဓမင်းနဲ့စာတနင်္ဂနွေသားသမီးတွေအော်တနင်္ဂနွေနေ့မှာ live လွှင့်ရအဲ့တော့တနင်္လာနေ့မှာကိုက live လွှင့်ပြီးရောင်းမယ်ဆိုလို့ရှိရင်ကျွန်တော်တို့ရေချိုးတဲ့အခါ live မလွှင့်ခင်ရေချိုးလိုက်ပေါ့ရေချိုးတဲ့အခါကျရင်စားလေးနည်းနည်းထည့်ချိုးပေါ့တကယ်လို့အင်္ဂါနေ့မှာကိုက live လွှင့်ပြီးတော့ဈေးရောင်းမယ်ဆိုလို့ရှိရင်ကျွန်တော်နွားနုလေး live မလွှင့်ခင်နွားနုလေးဇတိတောက်ပြီးတော့လွှင့်ပေါ့ဒါမှမဟုတ်လို့ရှိရင် live လွှင့်နေရင်လည်းနွားနုတောက်လည်းရတာပဲဒါပို့ပြီးတော့အဲကျွန်တော်တို့ဘယ်လိုပြောလဲပို့ပြီးတော့အဆင်ပြေသေး style တစ်ခုတော့ဖြစ်သေးတယ်နော်အဲ့တော့ online shopping သမားတွေလုပ်မယ်ဆိုလည်းလုပ်လို့ရတယ်။အိမ်ဈေးဆိုင်ထိုင်နေတဲ့လူတွေဆိုလို့ရှိရင်ကိုဈေးဆိုင်မထိုင်ခင်ပြုလုပ်ပေါ့နော်။အပြင်မှာသွားပြီးဈေးရောက်ဈေးဝယ်လုပ်မဲ့လူတွေဆိုလို့ရှိရင်လည်းအပြင်မထွက်ခင်အိမ်မှာကလေးကတစ်ခါလေးလုပ်သွားလို့ရတယ်။ပြီးတော့ကျွန်တော်တို့ဗုဒ္ဓဟူးနေ့မှာကျွန်တော်ဈေးရောက်ကောင်းစေဖို့အတွက်ဆိုလို့ရှိရင်ထက်ညက်ခဲအနေငယ်ဒီရက်အောင်စားမှာပေါ့နော်။ထက်ညက်ခဲကိုရှာထည့်ချက်ခိုင်တာဟုတ်ပြီနော်။ဘာလို့လဲဆိုအဖရေးထားတဲ့စားထဲမှာစားဆိုတာမပါဘူး။သူကမစားခိုင်းထက်ညက်ခဲကိုရက်ပြီးတော့မှကျွန်တော်တို့ဈေးရောက်ထွက်ပါတဲ့အဲ့တော့အိမ်ရမထွက်ခင်မှာထက်ညက်ခဲတစ်တုံးကိုရှာနေရက်လိုက်ပါဗျာနော်တွေးကြည့်ရင်တော့ရည်စရာကောင်းပါတယ်ဒါပေမဲ့ဒါအဘမင်းသင်္ခါရဲ့ရတရားဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်ဘာပြောတလီတစားနဲ့ပြောချင်းဖြစ်ပါတယ်ဟိုဟာတာအနေနဲ့မတွေးပါနဲ့ကိုတကယ်ဈေးရောက်ကောင်းခြင်းတကယ်ပြုတ်လို့ပါအဲ့တော့ထက်ညက်ခဲကိုအနေငယ်ရက်ပြီးတော့မှအိမ်ရထွက်ပါလို့အဘပြောထားတယ်အဲ့တော့ကျွန်တော်တို့ဒီဗုဒ္ဓဟူးနေ့မှာကိုကဈေးရောက်ကောင်းခြင်းနဲ့ဥပမာ live လွှင့်ရအောင်မယ် online shopping ဒီနော်အဲ့တော့ထက်ညက်ခဲလေးကိုရက်ပြီးတော့ live လွှင့်ရအောင်အိမ်မှာကိုဈေးရောက်နေတယ်အိမ်မှာဈေးဆိုင်တည်ထားတဲ့လူတွေကတော့ဈေးဆိုင်မထိုင်ခင်မှာထက်ညက်ကလေးကိုရက်ပြီးတော့မှဈေးဆိုင်တည်ပေါ့ဟောအပြစ်မှာကျွန်တော်တို့ဈေးထွက်ရောက်မယ်เนาะတခြား marketing သမားတွေတခြားအဲကာပွဲစားတွေတခြားတော့ကျွန်တော်တို့ကုန်စည်တွေနဲ့ပတ်သက်ပြီးအပြင်ထွက်ပြီးတော့အလုပ်လုပ်ရတဲ့လူတွေကအိမ်ရမထွက်ခင်ထက်ညက်ကလေးရှာလေးနဲ့နည်းနည်းရက်ပြီးတော့ထွက်ပြီးတော့အလုပ်လုပ်မယ်ဆိုလုပ်လို့ရတာဒါဗုဒ္ဓဟူးနေ့မှာထွက်တဲ့အခါဗုဒ္ဓဟူးနေ့မှာလုပ်တဲ့အခါဗုဒ္ဓဟူးနေ့ကြာပြီးပြုတော့မယ်ရည်ရာဖြစ်တယ်เนาะ channel နဲ့ပြုလုပ်လို့မရအောင်အဲ့တော့ဆိုကြပါစို့ကျွန်တော်တို့ January နေ့မှာဈေးရောက်ကောင်းစေဖို့အတွက်ရောင်းပန်းလာစေဖို့အတွက်ဆိုလို့ရှိရင်တဲ့ငါပြောသည့်တလုံးကိုပြုတ်ပြီးတော့ထမင်းပြူနဲ့စားရမှအိမ်ရထွက်ပါတယ်အဲ့တော့ငါပြောသည့်ကိုပြုတ်ပါတော့ငါပြောသည့်အမဲ့ပဲပြုတ်အစိမ့်ပဲပြုတ်တာတော့ပြုတ်လို့ရတာပေါ့နော်ကျွန်တော်လည်းငါပြောသည့်ကိုပြုတ်ပြီးတော့ထမင်းပြူနဲ့ကျွန်တော်မစားဘူးပေါ့နော်ဒါပေမဲ့ဒါဓာတ်တဘောရပေးတယ်လို့ပဲယူဆပေးပါเนาะအဲ့တော့ငါပြောသည့်ပြုတ်တဲ့အခါမှာအဲကျွန်တော်ငါပြောသည့်အမဲ့လည်းပြုတ်ခြင်းပြုတ်ပေါ့နော်ဇတိပဲစားပါဟိုကျွန်တော်တို့ဟိုထမင်းစားလို့ဘိုက်ဝအောင်ဘယ်လိုခေါ်မလဲအာရပါရစားဖို့အတွက်ပြောတာမဟုတ်ပါဘူးအဖပေးထားဓာတ်တဘောတွေနဲ့ပေးထားတယ်ဘေးတင်ကိန်းကနေနဲ့ပေးထားတယ်ဆိုတော့
ရတရားလိုပဲတဘောထားပြီးစားပါ။အာကျမတို့ကမပြောသေးနဲ့ဓမင်းနဲ့မစားတတ်ဘူးလို့ကျမတို့ကမကြိုက်ဘူးလို့ဘာလို့မလုပ်ပါနဲ့နော်။ဒါကဟိုဗေဒင်ပညာရဲ့နဲ့ပတ်သက်ပြီးတော့ဘယ်လိုခေါ်မလဲ။တချို့ဆိုရင်ကျွန်တော်တို့အဘကိုဗေဒဝိဇ္ဇာလို့ခေါ်တယ်ဆိုတော့နော်။အဘကတော့အကျိုးမဲ့အကြောင်းမဲ့လောက်ခိုင်းထားတာတော့ရှိမှာမဟုတ်ဘူးနော်။သူ့အကျိုးသူ့ဓာတ်တဘောတဘာဘာနဲ့လောက်ခိုင်းထားတာမှဖြစ်မှာပါ။အဲ့တော့ကျွန်တော်တို့ဒီငါပြောဒီတလုံးကိုပြုတ်မယ်။ပြုတ်မယ်ဆိုတာခဏကျွန်တော်ပြောအစိမ့်ဖြစ်ပါစေအမဲ့ဖြစ်ပါစေပြုတ်မယ်ပြီးရင်ခွန်သွားမယ်အိမ်မှာရှိတဲ့ဓမင်းပြူလေးနဲ့နည်မယ်ပြီးရင်ဇက်တွေကိုထည့်ပြီးတော့စားမယ်အဲ့တော့စားမယ်ဆိုတဲ့အတွက်ကြောင့်မလို့သူကတက်လို့စားစားနှက်လို့စားစားရတယ်တကယ်လို့ကိုချိုက်တယ်ဆိုလို့ရှိရင်လည်းဒါပဲလုံးကုန်စားကျင်တယ်စားလိုက်ပေါ့နော်ဆိုတော့ဇတိအနေနဲ့တော့ပြုတ်လောက်မှာဖြစ်ပါတယ်ဒါတော့ကျွန်တော်ပရိနေမှာပြုတ်လောက်မှာခဏကျွန်တော်ပြောလို့ပေါ့ဗျာ online shopping သမားတွေ live လွှင့်ပြီးမရောင်းခင်မှာမပြောသေးလို့ကြိုးပြုတ်ထားလိုက်ပေါ့ပြီးဓမင်းနဲ့နေပြီးတော့ live လွှင့်ရအောင်ပေါ့အိမ်မှာဈေးဆိုင်ရောင်းနေတဲ့လူတွေချို့ကြအိမ်မှာဈေးဆိုင်ရောင်းနေတဲ့လူတွေရှိတယ်တဲ့ပို့ဈေးဆိုင်မထိုင်ခင်ပေါ့ကိုဈေးမရောင်းခင်မှာမပြောသေးလေးကိုပြုတ်ပြီးဓမင်းလေးနဲ့နေပြီးစားတော့ပေါ့ဗျာအပြင်မှာထွက်ပြီးလောလောအမဲ့လူဆိုလို့ရှိရင်လည်းအိမ်ကမထွက်ခင်နည်းနည်းလေးစားတော့ပေါ့ကြိုက်ရဆိုရင်တော့ပကံတစ်ခုလုံးစားလို့ရတယ်နော်ကြိုက်ရဆိုလို့ရှိရင်ပကံတစ်ခုလုံးစားလို့ရတယ်ဟုတ်ပြီနော်အဲနောက်တစ်ခုကတော့ကျွန်တော်တောက်ကြနေမှာရောင်းမန်းဝယ်ပန်းအားကောင်းစေဖို့အတွက်ဆိုရင်ဒါတော့အရင်ကောင်းတယ်တောက်ကြနေမှာဆိုရင်မပြောသည့်မဲ့စားပေးရမှာဖြစ်တယ်အဲ့တော့မပြောသည့်အမဲ့ကိုစားပေးရမှာဆိုတောက်ကြလေးဆိုလို့ရှိရင်ကျွန်တော်တို့ဈေးရောင်းမထွက်ခင်အွန်လိုင်းသမားတွေဆိုလိုင်းမလွင့်ခင်အဆိုင်သမားတွေဆိုရင်ဆိုင်မထိုင်ခင်မပြောသည့်မဲ့လေးကိုကျွန်တော်တို့စားပါမပြောသည့်မဲ့ရတော့လူတိုင်းကြိုက်ပါတယ်အဲပြီးတော့ကျွန်တော်မပြောသည့်ကလူနဲ့လည်းဓာတ်တဲ့စီတွေလေနော်ဟိုမှာတန်ကြတာတို့ဝမ်မန်တာတို့နော်မပြောသည့်ကကျွန်တော်ဓာတ်စာလည်းဖြစ်ပါတယ်လူတွေတော့ကလေအဲ့တော့မပြောတင်မောသည့်မဲ့ပြောတာဆိုတော့မပြောသည့်မဲ့တော့ဖြစ်တယ်တင်မောသည့်မဲ့မပြောသည်ကိုသူကခဏပြောကွယ်မပြောသည်ကိုစိတ်ဆွဲနေ sorry ပါတောက်ကြနေမှာတင်မောသည်မဲ့ကိုဟိုပေးစားခိုင်းတာနော်ကျွန်တော်မှားသွားတာပါမပြောသည်မဟုတ်ကျွန်တော်မျက်လုံးထဲမှာမပြောသည်ခဏပြုတ်ပြီးတော့သမီးနဲ့နေသားတော့စိတ်ဆွဲနေလို့ဟုတ်ပြီနော်အဲတောက်ကြနေမှာတင်မောသည်မဲ့ကိုစားပြရမှာဖြစ်တယ်ကျွန်တော်အိမ်ကမထွက်ခင်မှာတင်မောသည်မဲ့ကိုကျွန်တော်တို့စားသွားမယ်အွန်လိုင်း shopping သမားတွေကျွန်တော် live မလွင့်ခင်မှာအဲတင်မောသည်မဲ့ကိုစားမယ်အဲ BY အိမ်သမားတွေဆိုင်မထိုင်ခင်မှာတင်မောသည်မဲ့ကိုစားပါနော်ဒါကတော့အရန်လွယ်ကူပါတယ်အရန်လည်းရိုးရှင်းပါတယ်အဘာဖြစ်ဟိုဘိုက်လည်းပြည့်ရရတရချေရလည်းဖြစ်တယ်ပေါ့ဗျာတောက်ကြနေရတော့ကျွန်တော်တို့တောက်ကြသားသမီးတွေတောက်ကြနေရတော့အကောင်းဆုံးပဲလို့တော့ထင်တာပဲโอเคအဲ့တော့ကျွန်တော်တို့စနေနေ့မှာရောင်းဝါကောင်းစီဖို့အတွက်ဆိုရင်ကတက်ရွက်ဒါမို့ကတက်ချင်ဟိုတဲ့ထမင်းတူနဲ့တို့စားရမှာဖြစ်တယ်တို့စားတယ်ဆိုကြတဲ့ဟိုကကျွန်တော်ငပိရီထည့်ကျင်နေထည့်လို့ရတော့ဘောနော်အဲ့တော့ကဒက်ရွက်ကဒက်ချင်းဈေးတွေမှာတော့ရှိပါတယ်နိုင်ငံသားမှာတော့နည်းနည်းရှားလိမ့်မယ်မြန်မာနိုင်ငံမှာဆိုရင်တော့ဈေးမှာကဒက်ရွက်တွေရောကဒက်ရှင်တွေရောငပိနဲ့တို့စားတဲ့ကဒက်ချင်းတွေရှိတယ်ကဒက်ရွက်တွေရှိတယ်နော်ကျွန်တော်တော့မစားဘူးကျွန်တော်မစားဘူးဆိုတော့မိတ်ဆွေတို့စားဟိုထမင်းနဲ့တို့စားလို့ရတယ်ဆိုတော့မနေ့အလုတ်မသွားခင်ထမင်းစားတယ်ဆိုရင်ကျွန်တော်ကဒက်ရွက်ကဒက်ချင်းတွေနဲ့ထမင်းလေးနဲ့နည်းနည်းတို့စားပါဗျာနော်အဲ့တော့ online shopping တွေနဲ့ပတ်သက်ပြီးလုပ်လုပ်တဲ့လူတွေရှိတယ်ဆိုရင်လည်း online မလွှင့်ခင်မှာကတဲ့ချင်းတွေကိုထမင်းလေးနဲ့နည်းနည်းတို့စားပါဗျာနော်အဲ့ဒါဆိုရင်ဈေးရောကောင်းပါလိမ့်မယ်လို့အဘကပြောထားပါတယ်လို့နော်ဟုတ်ပြီလားအဲ့တော့ခေါင်းနှစ်တော့ပြုတ်လို့ပြကြည့်ပေါ့တပတ်အဲ့တော့ကို့အတွက်ထူးခြားမှုရှိတယ်ဆိုရင်တော့ဆက်လုပ်ပါဒါကတော့ကျွန်တော်ရည်ရည်ရမဟုတ်ပါဘူးကျွန်တော်စာအုပ်ကြည့်ပြီးတော့ပြောနေခြင်းဖြစ်ပါတယ်အဘမင်းသင်္ခါရဲ့ဘဝတက်တာဟောရံများနဲ့ယတရားစာအုပ်ဖြစ်ပါတယ်ဒီစာအုပ်ထဲကစာမျက်နှာကျွန်တော်တို့184ခေါင်းစဉ်ကဈေးရောင်းကောင်းပြီးတော့ရောင်းပန်းကောင်းစီတဲ့ယတရားလို့အဘပေးထားတဲ့ခေါင်းစဉ်ထဲကနေကောက်နှုတ်ပြီးတော့မိတ်ဆွေတို့ပြောပြပြီးနေခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်အခုတပတ်လုံးလုံးပြောပြီးဆိုရင်တနင်္ဂနွေနေ့ကနေစပြီးစနေနေ့အထိကျွန်တော်ပြောတဲ့လိုမျိုးနေထိုင်ကြင့်ကြံပြီးတော့ကိုယ့်ရဲ့ဈေးဆိုင်နေ online shop တမားတွေ live လွှင့်တဲ့အခါဈေးရောင်းတဲ့အခါအပြင်မှာဈေးထွက်ရောင်းတဲ့အခါစားကြည့်ပါရောင်းကြည့်ပါကိုယ့်အတွက်ထူးခြားမှုရှိတယ်အဆင်ပြေမှုရှိတယ်ဆိုရင်ဆက်လုပ်ပါကိုယ့်အတွက်ထူးခြားမှုမရှိဘူးအဆင်ပြေမှုမရှိဘူးဆိုရင်တော့ as you like ကိုယ့်တဘောပါကျွန်တော်တော့မိတ်ဆွေတို့အကျိုးစီးပွားဖြစ်ထွန်းဖို့အတွက်မိတ်ဆွေတို့အကျိုးစီးပွားနဲ့ပတ်သက်ပြီးတော့တထောက်တတိတကျွန်တော်ကံကောင်းစေဖို့အတွက်စေနာမေတ္တာရှိထားပြီးတော့ပြောပြပေးခြင်းဖြစ်ပါတယ်ဒီရတရားဟာဈေးရောင်းကောင်းစီတဲ့ရတရားဖြစ်တယ်လို့ငွေကြေးနဲ့ပတ်သက်ပြီးတော့တွယ်ဝိုက်တည်းဒါရိုက်တော့မဟုတ်ပါတော့အင်ဒါရိုက်အဲ့တော့ငွေကြေးနဲ့ကံကောင်းစီတဲ့ရတရားလေးဖြစ်ပါတယ်အားလုံးတော့ခုနှစ်သားသမီးပေါင်းဒီနေရာမှာပဲကျွန်တော်နှုတ်ဆက်တာပါတယ်ကဲအားလုံးပဲနောက်ရက်ဒီမှာကောင်းမွန်တဲ့ရတရားတွေမိတ်ဆွေတို့အတွက်အကျိုးရှိစေတဲ့ရတရားတွေပြောပြပေးပါမယ်အ
အားလုံးကိုယ်ကြီးကျန်းမာခြင်းစိတ်ချမ်းသာခြင်းဖြစ်ဆုံးကြပါစေလို့ကျွန်တော်ဆရာစောရင်နောက်မှာနှုတ်ဆက်တာပါတယ်အားလုံး goodbye